ဆယ်လီဝပိတ်သက်များအလုံးမင်္ဂလာပါရှင်ဒီကနေ့မှာတော့ဆယ်လီရဲ့သတင်းတွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ရှင်ဆယ်လီရဲ့သတင်းတွေကိုအမြဲ update ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လီဝ channel ကို subscribe လုပ်ပြီးအားပေးထားပါအောင်ရှင်ဒီကနေ့တင်ဆက်ပေးမှာကတော့ကမ္ဘာကျော်ဘောလုံးကစားသမားမက်ဆီတို့ဇနီးမောင်နှံနဲ့အီဖဲမျိုးစင်မှာညစာအတူစားခဲ့ကြောင်းပုံနဲ့တကွာတက်သေးပြလိုက်တဲ့ smile ရဲ့အကြောင်းလေးတင်ဆက်ပေးကြပါတယ်ရှင်smile ဆိုတာနဲ့ပြိသက်တွေ့ချစ်တဲ့နိုင်ငံကျော်တယောက်ပါ။သူမဟာအမှုပညာနဲ့နာမည်ကြီးလာတာမဟုတ်ပဲသူမတို့မိသားစုပုံရိပ်လေးတွေကြောင့်နာမည်ကြီးလာခဲ့တာပါ။အောင်မြင်တဲ့စီးပွားရေးလုပ်ငန်းတွေကိုလည်းပိုင်ဆိုင်ထားတာပဲဖြစ်ပါတယ်။လက်ရှိမှာအမေရိကမှာမိသားစုလိုက်နေထိုင်နေတာပဲဖြစ်ပါတယ်။ကမ္ဘာကျော်ဆိုရီယော်ရဲ့ပွဲတွေကမ္ဘာအကောင်းဆုံးနေရာတွေကိုသွားရောက်တဲ့သူတယောက်ပါ။ပေါ်ရင်တွေကိုလည်းလူမှုကွန်ရက်မှာတင်ပေးလို့ရှိပြီးအားကျနေရတဲ့သူတယောက်လည်းဖြစ်ပါတယ်။အခုမှလည်းတော်ရုံတွေးဖို့မလွယ်တဲ့သူတယောက်နဲ့ပုံလေးတွေကိုတင်ထားတာပါ။ကမ္ဘာကျော်ဘောလုံးကစားသမားတယောက်ဖြစ်တဲ့မက်ဆီရဲ့မိန်းမနဲ့အတူတူပုံလေးရိုက်တင်ထားတာဖြစ်ပါတယ်။ဆယ်လီဝပရိသတ်ကြီးလည်း smile နဲ့မက်ဆီမိန်းမတို့ရဲ့ပုံရိပ်လေးတွေကိုကြည့်ရှုအားပေးကြပါအောင်ရှင်။ဒီကနေ့ဆယ်လီတွေတည်င်းတွေကိုကြည့်ပြီးဆယ်လီဝပိတ်သက်များအလုံးလဲခြေနဲ့ကြားလိမ့်မယ်လို့မျှော်လင့်ပါတယ်။အားလုံးကောင်းသောနေ့ရည်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝ channel ကဆုတောင်းပေးလိုက်ပါတယ်ရှင်။